မင်္ဂလာပါဒီနေ့ဗီဒီယိုမှာတော့ Bank of America ကမကြသေးခင်ကစတင်ခဲ့တဲ့ 0% down payment mortgage program လေးအကြောင်းကိုရှင်းပြပေးချင်ပါတယ်ဒီ program ကို community affordable loan solution လို့ခေါ်ပါတယ်ဒီ program ကိုရရှိဖို့ဆိုရင်အိမ်ဝယ်တဲ့သူက down payment လည်းလုံးဝပေးစရာမလိုဘူး closing cost လည်းပေးစရာမလိုဘူးပြီးတော့ mortgage insurance လည်းပေးစရာမလိုပါဘူးပြီးတော့သူ့ကိုရရှိဖို့အတွက်က minimum credit score လည်းသတ်မှတ်ထားတာမရှိဘဲနဲ့သူကဒီ rent history တွေပြီးရင် utilities bill နဲ့ phone bills အစရှိတဲ့ bills တွေပေါ်မှာအခြေခံပြီးတော့ချင်းငွေထုတ်ပေးသွားမှာပါအဲ့ဒါကြောင့်မလို့တာမန်အခြေအနေမှာချင်းငွေမရနိုင်တဲ့သူတွေအတွက်လုံးရနိုင်မဲ့အခွင့်အရေးတစ်ခုဖြစ်ပါတယ်ကျမနာမည်ဝင်းမြတ်သူပါကျမက US က Washington State မှာနေထိုင်နေ real estate broker လည်းဖြစ်တယ်လို့ real estate investor တယောက်လည်းဖြစ်ပါတယ်ကျမရဲ့ YouTube channel နဲ့ Facebook page ကနေမှာမြန်မာ community အတွက်အကျိုးရှိတဲ့ finance နဲ့ပတ်သက်တာ investment နဲ့ပတ်သက်တာ real estate နဲ့ပတ်သက်တဲ့ information တွေကိုအမြဲတမ်းမျှဝေပေးနေတာဖြစ်တဲ့အတွက်ကျမရဲ့ channel ကို subscribe မလုပ်ရသေးဘူးဆိုရင်လုပ်ထားပြီးတော့ကျမရဲ့ video ကိုလည်းသဘောကျရဆိုရင်ကိုယ့်ရဲ့ social media မှာလွတ်လပ်စွာ share လုပ်ရပါတယ်အခုရှေ့ကပြောခဲ့သလိုပဲ Bank of America ကအခုစတင်ထားတဲ့ဒီ zero down payment program ကို qualify ဖြစ်ဖို့ဆိုရင် minimum credit လည်းသတ်မှတ်ထားတာမရှိပါဘူးဒါပေမဲ့ဒီ program ကိုရဖို့က first time home buyer ဖြစ်ဖို့လိုအပ်ပါတယ် first time home buyer ဆိုတာက US မှာအိမ်တစ်ခါမှမဝယ်ဘူးသေးတဲ့သူဒါမှမဟုတ်ရင်လွန်ခဲ့တဲ့3နှစ်အတွင်းမှာကိုယ့်ရဲ့နာမည်ကအိမ်စာချုပ်ပေါ်မှာမပါသေးဘူးဆိုရင်လည်း first time home buyer လို့သတ်မှတ်ပါတယ်ဒီ program ကိုအသုံးပြုပြီးအိမ်ဝယ်မယ်ဆိုရင်တော့ကိုယ့်ရဲ့ primary residence ကိုပဲဝယ်လို့ရမှာပါဒီ program ကအခုချိန်မှာတော့ pilot program အနေနဲ့ခုမှစတာဖြစ်တဲ့အတွက်နေရာတိုင်းမှာတော့မရနိုင်သေးပါဘူးသူ့ကိုရရှိနိုင်တဲ့မြို့ကစုစုပေါင်း6ခုရှိတယ် Charlotte, Dallas, Detroit, LA နဲ့ Miami ပါဒီမြို့တွေမှာရှိတဲ့ဒီ Black ဒါမှမဟုတ်ရင် African American လူမျိုးစုတွေ Hispanic လူမျိုးစုတွေအနေများတဲ့ neighborhoods တွေကအိမ်ကိုဝယ်မယ်ဆိုရင်ဒီ program ကိုအသုံးပြုလို့ရပါတယ်ဒါပေမဲ့အိမ်ဝယ်တဲ့သူ buyers ကတော့ဒီ Black ဒါမှမဟုတ်ရင် Hispanic ဖြစ်เสียမလိုပါဘူးအခုပေးထားတဲ့ program ရဲ့ benefits တွေကိုရရှိဖို့ဆိုရင်ပထမဆုံးအချက်အနေနဲ့ကိုယ့်ရဲ့ဝင်ငွေကဒီပုံမှန် conventional loans ရှောက်တဲ့အတိုင်းပဲ debt to income ratio ကပြည့်မီဖို့လိုအပ်ပါတယ်တကယ်လို့များကျမတို့မြန်မာ community ထဲမှာဆိုရင်တော့အများစုက self employed လုပ်တဲ့ sushi business ကိုလုပ်ကိုင်ကြတယ်ဆိုရင်ကိုကအရင်နှစ်တွေတုန်းကအခွန်ဆောင်ထားတာနဲလို့ conventional လုံးမရနိုင်တဲ့သူဆိုရင်တော့ဒီ program ကိုရမှာမဟုတ်ပါဘူးဒါပေမဲ့ကိုက conventional လုံးကို qualify ဖြစ်တဲ့ debt to income ratio ကလည်း 40% ဒါမှမဟုတ်ရင် 45% ရှိတယ်ဆိုရင်ဒီ program ကိုရရှိနိုင်ပါတယ် DTI လို့ခေါ်တဲ့ debt to income ratio 45% ရှိရမယ်ဆိုတာကကိုယ့်ရဲ့တစ်လလုံးမှာရှိတဲ့ကုန်ကျစရိတ်တွေအားလုံးပေါင်းတာ student loan payment car payment နဲ့နောက်ထပ် credit card အကျွေးတွေအကုန်လုံးပေါင်းလို့ရလက်ကကိုယ့် income စုစုပေါင်းရဲ့ 45% အောက်ပဲရှိရမယ်လို့ဆိုလိုတာပါချင်းငွေရနိုင်တဲ့ပမာဏကကြတော့ conventional loan ရဲ့ limit အတိုင်းပဲ6သိန်းခွဲဝန်းကျင်အထိရနိုင်ပါတယ်ဒါပေမဲ့ဒီ program ကိုရရှိဖို့ဆိုရင်တော့အိမ်ဝယ်တဲ့သူအနေနဲ့ဒီ homebuyer certification course ဆိုတာကိုရရှိဖို့လိုအပ်ပါတယ်ဒီ homebuyer certification ကတော့တစ်နာရီ2နာရီလောက်အချိန်ပေးမယ်ဆိုလို့ရှိရင်ရရှိနိုင်တဲ့ certification တစ်ခုပါ။ဘာကြောင့် Bank of America အနေနဲ့ဒီလို program မျိုးကိုစတင်ရတယ်လဲဆိုရင်သူတို့ရဲ့ကြေညာချက်အရဆိုရင်တော့ US မှာအိမ်ပိုင်ဆိုင်မှုကလူမျိုးပေါ်မူတည်ပြီးတော့ကွဲပြားခြားနားမှုတွေရှိကြတယ်။ US က white American တွေက92.1% ကအိမ်ပိုင်ဆိုင်ကြတယ်။ Hispanic လူမျိုးကတော့ 43.4% ကအိမ်ပိုင်ဆိုင်မှုရှိပြီးတော့ဒီ African American တွေကကြတော့အိမ်ပိုင်ဆိုင်မှုက 43.4% ပဲရှိပါတယ်အဲ့ဒါကို National Association of Realtor ရဲ့2020စာတမ်းမှာဖော်ပြထားပါတယ်အဲ့ဒီအပြင်ဒီ African American လုံးချိတဲ့သူတွေကငွေချိတဲ့သူတွေကတခြားလူမျိုးတွေနဲ့ရှင်လို့ရှိရင်သူတို့ရဲ့ application တွေက2ဆလောက်ပို့ပြီးတော့ reject လုပ်ခံရပါတယ်ဘန်တွေကတော့အခုလိုမျိုးကြေညာချက်တွေမှာထည့်ပြီးပြောနေပေမဲ့လည်းကျမတို့အနေနဲ့စဉ်းစားမှာကဒီ bank တွေကသူတို့အတွက်အကျိုးမြတ်မရှိလို့ရှိရင်ဘာမှမလုပ်ပါဘူး
သူတို့ရဲ့အဓိက business ကိုကငွေချီးတာပါငွေများများချီးနိုင်ရင်သူတို့အတွက်အကျိုးအမြတ်များများရပါတယ်အခုလိုမျိုးအတိုးနှုန်းတွေအရင်မြင့်တက်နေတဲ့အတွက် first time home buyer တွေတော်တော်များများကငွေချီးဖို့အတွက် qualify မဖြစ်ကြဘူးအဲ့ဒါကြောင့်မလို့သူတို့ business ကိုပို့ပြီးတိုးတက်လာအောင်လို့လူတွေကိုငွေပို့ပြီးချီအောင်လို့ incentive တွေပေးပြီးတော့အခုလို program မျိုးတွေကိုစီစဉ်တယ်လို့ရွေထားတယ်လို့ကျမတို့ထင်ပါတယ်ဘန်နီရဲ့သဘောကသူတို့စီးပွားရေးလုပ်တဲ့အခါမှာတစ်ဖက်ကနေမှ incentive တွေပေးပြီးတော့သူတို့အတွက်အမြတ်မရအောင်ဆိုရင်တခြားဘက်ကနေလှည့်ပြီးတော့သူတို့အတွက်အမြတ်ရအောင်လို့လုပ်နိုင်ပါတယ်အဲ့ဒါကြောင့်မလို့ခုစပိုင်းမှာ incentive တွေပေးတယ် down payment လုံးဝပေးစရာမလိုတဲ့ program တွေကို offer လုပ်တာဆိုလို့ရှိရင်တော့တခြားနည်းလမ်းအနေနဲ့ interest rate နေရာမှာပိုတိုးမြင့်ပြီးကောက်ခံမလားဆိုတာကမေးစရာရှိလာပါတယ်အဲ့ဒါကြောင့်မလို့တကယ်လို့များကိုကဒီလို program ကိုသုံးဖို့စဉ်းစားတယ်ဆိုလို့ရှိရင်နေရာ 3-4 နေရာလောက်မှာစုံစမ်းပြီးတော့မှ interest rate ကိုတေချအောင်စုံစမ်းပြီးတော့မှဒီလို program ကိုရွေးချယ်ပြီးလုပ်ဆောင်သင့်ပါတယ်တကယ်လို့ဒီ consumer buyers တွေအတွက်ကရောဘလို့အကျိုးမြတ်တွေရှိလဲဆိုတော့ဒီလို program မျိုးတွေကိုအသုံးချတတ်တယ်ဆိုရင်ကိုယ့်အတွက်ကအကျိုးအများကြီးရှိပါတယ်ဒါပေမဲ့သူ့ရဲ့အကျိုးပြစ်တွေကိုနားမလည်ဘဲနဲ့ဒီ down payment လက်ကားရတာတခုတည်းကိုပဲကြည့်မယ်ဆိုလို့ရှိရင်တော့နောက်ပိုင်းမှာကိုကငွေပြန်မဆက်နိုင်တဲ့အခါတွေမှာဒုက္ခရောက်နိုင်ပါတယ်ကိုကအိမ်ဝယ်တဲ့အခါမှာဘာမှအိတ်ထဲကစိုက်ထုတ်စရာမလိုဘဲနဲ့ဝယ်လို့ရတယ်ဆိုရင်ကောင်းပါတယ်ကိုမှရှိတဲ့ငွေကိုတခြား emergency လိုအပ်တဲ့နေရာတွေမှာသုံးဖို့အတွက်ခြံထားလို့ရမယ်အိမ်ပြောင်းရွှေ့တာတွေ furniture ဝယ်တာတွေမှာလည်းသုံးနိုင်ပါတယ်အိမ်ချမ်းမြေဆိုတာကလည်းဝယ်ပြီးသွားပြီဆိုရင်ရေရှည်မှာဘယ်လိုပဲဖြစ်ဖြစ်ဈေးတက်လာမှာဖြစ်တဲ့အတွက်ကိုတက်နိုင်တယ်ဆိုလို့ရှိရင်ခုလိုမျိုးဈေးတွေလည်းကျတယ် discount သဘောမျိုးရနေတဲ့အချိန်မျိုးမှာဒီလို down payment ပေးစရာမလိုတဲ့ program တွေကိုသုံးပြီးတော့အိတ်ထဲကနေဘာမှစိတ်ထုတ်စရာမလိုဘဲနဲ့ဝယ်လို့ရတယ်ဆိုလို့ရှိရင်ရေရှည်မှာအကျိုးရှိမှာသိကြပါတယ်ဒါပေမဲ့တတိထားမှာတော့အခုလက်ရှိအတိုးနှုန်းတွေကမြင့်နေတဲ့အတွက်ကိုတကယ်လစဉ် payment ကိုတက်နိုင်မှဝယ်သင့်ပါတယ်ကိုအလုပ်ကခိုင်မာမှုရှိရလားစီးပွားရေးကျတဲ့အခါမှာဆိုရင်ရောအဆင်ပြေနိုင်မလားနောက်တစ်နှစ်အတွင်းမှာကိုကဒီအိမ်ကိုအရေးပေါ်အကြောင်းနဲ့ရောင်းဖို့အကြောင်းရှိလာတယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲနောက်ပြီးကိုကအခုအိမ်ပိုင်ရှင်ဖြစ်လာပြီဆိုလို့ရှိရင်အိမ်ငှားဘဝတုန်းကမရှိတဲ့ကုန်ကျစရိတ်တွေအများကြီးရှိလာနိုင်တယ်အိမ်ကိုထိမ့်သိမ်းခပစ္စည်းအိမ်ထဲကပစ္စည်းတွေပြတ်လို့ရှိရင်ပြုပြင်ခနောက်ပြီးအခွန်ငွေနဲ့ insurance တွေစရှိတာတွေကိုလည်းထည့်တွက်ဖို့လိုပါတယ်အိမ်ကိုက0 down payment နဲ့ဝယ်ထားတဲ့အတွက်အိမ်ထဲမှာကိုမှဘာ equity မှမရှိဘူးနောက်ပြီးရင်အိမ်ဝယ်လို့ကိုကလုံးချိတဲ့အခါမှာနှစ်30 mortgage ပေးရတယ်ဆိုပေမဲ့ဒီနှစ်30 mortgage ရဲ့ပထမ10နှစ်15နှစ်အတွင်းမှာတော့ကိုပေးတဲ့လစဉ် payment တွေကနေအများဆုံးပေးရတာကအတိုးပါဒါကဒီ amortization schedule ရဲ့ပုံမှန်ပါအဲ့တော့10နှစ်15နှစ်မှာကိုကသူတို့အတိုးတွေပြီးကိုငွေချီးတဲ့ဘဏ်ကလည်းသူတို့အတွက်အတိုးတွေအကုန်ရပြီးသွားပြီဆိုတော့မှအဲ့ဒီ15နှစ်နောက်ပိုင်းကျတော့မှကိုပေးတဲ့ငွေရဲ့အဓိက percentage ကအများစုကဒီကိုယ့်ရဲ့ principal တွေကိုဝင်သွားမှာဖြစ်ပါတယ်အဲ့တော့ကိုကခုလိုမျိုး down payment program တွေနဲ့အင်ကိုဝယ်ထားတယ်ဒါပေမဲ့ကိုကရေးပေါ်အကြောင်းပေါ်လာလို့လာမဲ့နှစ်အနေငယ်အတွင်းမှာအင်ကိုရောင်းမယ်ဆိုလို့ရှိရင်ကိုက broker fees ပေးရမယ် closing fees တွေပေးရမယ်နောက်ပြီးတခြားစိုးအောင်ပေးရမယ် excise tax တွေရှိလာနိုင်တယ်အဲ့လို payment တွေကိုကိုယ့်ရဲ့အိတ်ထဲကနေမှစိုက်ထုတ်ပြီးပေးရမှာပါဒါပေမဲ့အဲ့လိုမျိုးအကြောင်းမရှိလာဘဲနဲ့ဒီအိမ်မှာရေရှည်နေသွားနိုင်နေဆိုရင်ကိုယ့်အလုပ်ကခိုင်မာတယ်ဆိုရင်တော့ long term မှာတော့အိမ်ဈေးတွေကတက်မှာသိကြတာဖြစ်တဲ့အတွက်ကိုယ့်အတွက်ကအကျိုးရှိနိုင်ပါတယ်ဒီ program ကိုအသုံးပြုပြီးတော့အိမ်ဝယ်မယ်လို့စဉ်းစားနေတဲ့သူတွေအတွက်ဆိုရင်အရေးကြီးဆုံးကကို့မှာ emergency လိုအပ်လာတဲ့အခါမှာသုံးဖို့အတွက် cash reserve ထားဖို့အတွက်အကျဉ်းပြုချင်ပါတယ်ဒီ program ကကိုယ့်အတွက်အမှန်တကယ်အကျိုးရှိလားမရှိလားကိုသိဖို့ကလည်းကျမတို့အနေနဲ့ကို financial education ရှိဖို့လိုအပ်ပါတယ်ကိုနေတဲ့နိုင်ငံမှာအဲ့ဒီနိုင်ငံရဲ့စနစ်တွေငွေကြေးနဲ့ပတ်သက်တာတွေကိုနားလည်အောင်စ조사ဖို့အကြံပေးချင်ပါတယ်အခုဒီ$0 down payment program နဲ့ပတ်သက်ပြီးတော့ဘလို့ထင်လဲဆိုတာကိုဒီဗီဒီယိုရဲ့အောက်က comment မှာရေးပေးသွားပါဒီဗီဒီယိုကိုသဘောကျတယ်ဆိုရင်လည်း like လုပ်ထားပြီးတော့
ကိုယ့်ရဲ့ social media ကတခြားမိတ်ဆွေတွေကို share လုပ်ဖို့မမေ့ပါနဲ့နော်အားလုံးကျေးဇူးများတင်ပါတယ်